安东比内个被东亚面西的波拉酒吧的面积个变起，阿夏兰马吉伯个呢，西亚罗片基也需要有土积积个，阿维个呢难免来哑巴的，现个嘞龙龙老老西地站呢，我要来白 PK 玩的。ဒီကိုကပေါ့နော်အာတော်တော်လေးလာလေကြတယ်အာအဓိကတော့ဈေးဆိုင်တန်းတွေအများကြီးရှိလို့ဖြစ်မယ်ဈေးဆိုင်တန်းတွေလည်းအများကြီးရှိပါတော့အာလာလေတဲ့သူတွေလည်းတော်တော်လေးများတယ်ပေါ့နော်အများကြီးပဲဒါကတော့တစ်သားနဲ့ကြီးပဲစောက်ထားတဲ့အိမ်အမြင့်ကြီးပေါ့နော်အာဒီဘက်မှာတစ်ခုရှိတယ်ဒါကဩစားတောက်ဆိုင်ပေါ့နော်ဒီကုတ္တီယိုကုတ္တီယိုဆိုင်ဒီဘက်မှာတော့ကုတ္တီယိုဆိုင်အာဒီဘက်မှာတော့ဆိုင်တော့ဆိုင်ပဲပေါ့နော်ဘာဆိုင်လဲတော့မသိဘူးနော်ဒီနေရာကိုမဟာရဗုဒ္ဓပတ်လို့ခေါ်ပြီးဘုရင်ဘူမိဘောနဲ့ဘုရင်မကြီးတို့ကိုဂုံပြုတော်အဖြစ်ဧကနေရာအကျယ်ရှိတဲ့မြေနေရာအတွင်းမှာရေကန်များတစ်တောများနဲ့ထိုင်းနိုင်ငံရဲ့အထင်ကြီးဆရာတော်ဘုရားကြီးရဲ့ရုပ်ထုကိုထားရှိပူဇော်ထားပါတယ်ဒီဥယျံကြီးတရှိရာနေရာကတော့အန်တုံပြည်နယ်နဲ့ကက်လျက်ရှိပြီးဗန်မိုင်းခရိုင်အယုဒ္ဓယမှာဖြစ်ပါတယ်ဒီမှာကတော့လည်နေတဲ့တပိတ်တွေထဲကိုအာခြေသေးတွေပြစ်ထည့်ပြီးတော့ဆူတောင်းကြတာပါနော်အဲ့တော့အများကြီးပဲမှာတော့ခုံနန်းလေးနဲ့အရင်လာတယ်တပုံရဲလို့ဒီနေရာမှာတော်တော်လေးလာဟာတစ်သားတွေနဲ့ပဲစောက်ထားပြီးတော့ဒီမှာအာပြတင်းပေါက်ကိုကျတော့ဟိုဟာကာလာစုံနဲ့ပေါ့နော်လောက်ထားဆရာတော်ဘုရားကြီးသည်ထိုင်းနိုင်ငံတွင်အလွန်ထင်ရှားကျော်ကြားခဲ့ပြီးထိုင်းစင်ကာပူနှင့်မလေးရှားနိုင်ငံရှိလူအများပြားကဆရာတော်ဘုရားကြီးရဲ့ပုံပါအဆောင်လက်ဖွင့်များသည့်ဒုက္ခရောက်ရှိများတွင်ဘေးကင်းစေရန်အကာအကွယ်ပေးသည့်အစွမ်းတတ္တိများရှိပြီးအထူးသဖြင့်ယုံကြည်သူများ၏အသက်ကိုသေစေလောက်သောရင်တန်းမှုများမှကတင်ကြောင်းယုံကြည်ကြပါသည်အဆောင်လက်ဖွင့်များကိုဝယ်ယူနိုင်မည့်ကောင်တာတစ်ခုရှိပြီးတစ်ခုလျင်ဘက်150ပြည့်ဝယ်ယူနိုင်မှာဖြစ်ပါသည်在吗？在，有。那谁？比如啥吧没？ပန်းကဟိုမှာတာတာနေတာအတာပါတယ်ဆိုရုံလေးပဲအော်ဟိုဘက်မှာလို့တော့မရဘူးဗောနော်အမေစားကြည့်ပါမယ်အော်အခုဒီဆိုင်လေးကစားလို့ကောင်းပါတယ်တကယ်လို့ဒီဘက်ကိုအာရောက်လာပြည့်တယ်ဆိုလို့ရှိရင်ဒီဆိုင်မှာဝင်စားကြည့်ပါတော့အားလုံးကောင်းပါလေ